အားလုံးပဲမင်္ဂလာပါကျမတို့ရဲ့ MS Story Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်တကယ်လို့မိတ်ဆွေကဘ ഹു တုဒရရစရာပုံမြင်လေးတွေကိုစိတ်ဝင်စားတယ်ဆိုရင် Channel လေးကို Subscribe လေးလုပ်ခဲ့ပြီးဗီဒီယိုလေးကိုဆုံးအောင်ကြည့်ပေးဖို့တောင်းဆိုချင်ပါတယ်ညအချိန်3နာရီထိုးနေပါပြီ။ဘူရာယုံမှာလုံးမကို6ကတ်နေခဲ့ပါတယ်။လေတွေလည်းအရန်ကိုတိုက်ခဲ့တယ်။အဲ့ဒီချိန်မှာပဲဘူရာယုံမှာယထာတစ်စီးကစိုက်ပါတယ်။အဲ့ဒီယထာထဲမှာလူတွေအများကြီးရှိကြတယ်။ဒါပေမဲ့လည်းဘသူကမှအဲ့ယထာဘော်ကနေမစင်းခဲ့ပါဘူး။အားလုံးကတော့အထဲကနေနေပြီးတော့မှလိုက်ကာတွေချလိုက်ကြတယ်။အဲ့ဒီချိန်မှာပဲယထာတွေကအမျိုးသမီးတစ်ယောက်ကသူ့ရဲ့ယောက်ျားကိုပြောတယ်။ယောက်ျားကြီးယထာကဒီမှာဘာလို့လာရက်တာတော့ပြီးတော့ဘသူမှကလည်းမစင်းကြအောင်နော်အားလုံးကလိုက်ကာတွေချလိုက်ကြတယ်ဘာဖြစ်လို့အဲ့လိုဖြစ်ကြတာတော့အရန်ကိုပူနေပြီဒီလိုဆိုရင်တော့ကျမမနေနိုင်ဘူးသူမရဲ့စကားကိုကြားပြီးတော့မှအဖိုးကိုတယောက်ကပြောပါတယ်တိတ်တိတ်နေပါငါတို့အသက်နဲ့နင့်အသက်ကိုကဲကျင်းနေဆိုလို့ရှိရင်တော့ဘာမှမပြောနဲ့တိတ်တိတ်နေဟိုတရေမ2ယောက်ကအပြင်မှာရှိတယ်အခုအဲ့လိုနဲ့ပဲသူတို့အရှိခုံမှာလဲမိသားစုတစုရှိခဲ့ပါတယ်ဒါပေမဲ့လည်းရာဂဗ်ဆိုတဲ့ကောင်လေးတယောက်ကပြောတယ်ဟာဒီလောက်ထိ6ကတ်နေတဲ့ဘူရာယောင်ငါအခုမှပဲမြင်ဘူးတယ်တော့ရာဂဗ်ကတော့အဲ့ဒီမှာအိတ်တယ်ပေးတဲ့အမျိုးသမီးတယောက်နဲ့လက်ဖက်ရည်ရောင်းနေတဲ့အမျိုးသမီးတယောက်ကိုပဲတွေ့ခဲ့ပါတယ်အဲ့ဒီချိန်မှာပဲသူရှိမှာလက်ဖက်ရည်ရောင်းတဲ့အမျိုးသမီးတယောက်ကရောက်လာခဲ့ပါတယ်လက်ဖက်ရည်ယူကြပါအောင်ပူပူနွေးလေးလက်ဖက်ရည်ရမယ်နော်ဆရာကြီးလက်ဖက်ရည်တောင်းအောင်မလားအေးလက်ဖက်တစ်ခွက်ဘယ်လောက်လဲတစ်ခွက်ကို900ပါပဲဒီလိုလက်ဖက်ရည်ဘယ်မှတောက်ဖူးမှမဟုတ်ဘူးအဲ့လိုနဲ့ပဲရာဂဗ်ကတော့အဲ့လက်ဖက်ရည်ကိုယူလိုက်ပါတယ်တဖြည်းဖြည်းနဲ့ကြည်ရင်နဲ့ပဲအဲ့ဒီအမျိုးသမီးကတရေမအသွင်ပြောင်းသွားခဲ့ပါတယ်ဟဲတရေမကြီးဘယ်ကနေရောက်လာတော့ကဲပါအောင်အဲ့လိုနဲ့ပဲအဲ့ဒီတရေမကတော့ရာဂဗ်ရဲ့လက်ကိုဖြတ်ပြီးတော့စားလိုက်ပါတယ်ပစ္စည်းတွေမားတဲ့တရေမကရာဂဗ်ရဲ့ခေါင်းကိုဖြတ်ပြီးတော့မှအိတ်ထဲထည့်လိုက်တယ်သူ့မကိုမလွတ်ဘူးအားလုံးကိုတက်ပစ်မယ်ဒါကောင်းအော်တဲ့အတန်ကိုကြားပြီးတော့မှယထာတွေမှာရှိတဲ့သူတွေအားလုံးကနိုးသွားခဲ့ပါတယ်အဲ့လိုနဲ့ပဲယထာဘွားသူတွေအားလုံးကလည်းကြောက်သွားခဲ့ပါတယ်ယထာဆသွားတဲ့အချိန်မှာတော့ခုနကပြောတဲ့အဖိုးကဒိုမျိုးသမီးကိုပြောပြတယ်ဒီဖြစ်ပျက်ကကြာပြီးဖြစ်တာဟိုးတစ်ခေါက်တုန်းကရီသားနဲ့စီသားဆိုတဲ့ညီမ2ယောက်ကမြို့ပေါ်သွားဖို့အတွက်ယထာနဲ့လာခဲ့ကြတာသူတို့နှစ်ယောက်ကယထာဘော်ကိုထိုင်လိုက်တယ်အဲ့ဒီချိန်မှာယထာကထွက်သွားတယ်အဲ့ဒီချိန်မှာရီသားကစီသားကိုပြောတယ်အမရေဦးလေးကသမီးတို့ကိုသူ့အိမ်မှာမနေခိုင်းဘူးဆိုလို့ရှိရင်ဒီလောက်မြို့အကြီးကြီးမှာသမီးတို့ဘာသွားလောက်မှာတော့ညီမရဲ့အခုကတော့ဘလွဲဖြစ်ကြည့်ပြီးတော့မှလုံရမှာပဲလေအမေဖေလည်းမရှိတော့ဘူးငါတို့ညီမ2ယောက်ပဲရှိတော့တာအဲ့တော့တနည်းမဟုတ်တနည်းကြည့်ပြီးတော့လုံရမှာပဲအဲ့ဒီဘူရာယုံတစ်ခုမှာပစ္စည်းတယ်ရဲသူနဲ့လက်ဖက်ရည်ရောင်းနေသူရှိခဲ့ကြပါတယ်ယထာဘော်ကသူတွေအားလုံးကတော့အိတ်သွားကြပါပြီအဲ့ချိန်မှာစီသားကရီသားကိုပြောတယ်မြမရဲ့အရန်ပိုင်းစားတာပဲသွားရအောင်လက်ဖက်ရည်သွားတောက်ကြမယ်အဲ့လိုနဲ့ပဲရီသားကတော့လက်ဖက်ရည်ဆိုင်သွားပြီးတော့မှစီသားကရေရမ်းစားတဲ့အတွက်ကြောင့်မလို့ကုလီသမားကိုပြောပါတယ်အကူကြီးကျမကအရန်ရေစားလို့ရေလေးရနိုင်မလားအဲ့ဒီချိန်မှာကုလီသမားကတော့သူ့ကိုတေချာလေးကြည့်ပါတယ်ရေရှိတယ်အဲ့ဒီအခန်းထဲမှာသွားပြီးယူတောက်လိုက်နော်အဲ့ဒီချိန်မှာပဲရီတာကတော့အခန်းထဲကိုသွားတောက်နေတဲ့အချိန်မှာပဲအနောက်ကနေနေပြီးကုလီသမားကသူ့ရဲ့အခန်းတကာကိုပိတ်လိုက်ခဲ့ပါတယ်ဟာအကူဒါဘာလို့ညာတော့တကားမပိတ်ပါနဲ့ဖွင့်လိုက်ပါကျမအပြင်ထွက်ခွင့်ပေးပါဒီတိုင်းတော့ဘလို့လို့သွားခွင့်ပေးမှာတော့အရင်ဆုံးပတ်စံရတဲ့အလုပ်လေးအရင်လုပ်လိုက်ရမယ်လေဘာလို့ချင်တာတော့ရှင်းရှင်းလင်းပြောပါအကူရဲ့ရီတာကတော့ကြောက်သွားခဲ့ပါတယ်အဲ့ဒီချိန်မှာပဲထိုလူကြီးကဓာတ်တစ်ချောင်းကိုထုတ်ခဲ့ပါတယ်ပြီးတော့ခေါင်းနဲ့လက်နှစ်ဖက်ကိုခုတ်လိုက်ပါတယ်အဲ့ဒီချိန်မှာပဲရီတာကအဲ့ဒီမှာပဲတေးသွားခဲ့တယ်သူမကိုတက်ပြီးတဲ့နောက်မှာအဲ့ဒီလူကလက်ဖက်ရည်ရောင်းတဲ့သူရှိကိုသွားခဲ့ပါတယ်လက်ထဲမှာဓာတ်ကိုမြင်ပြီးတော့မှစီတာကလည်းကြောက်သွားခဲ့ပါတယ်အဲ့ဒီချိန်မှာပဲလက်ဖက်ရည်ရောင်းတဲ့သူကသူ့ကိုဖမ်းပြီးတော့မှရီတာကိုတက်ခဲ့တဲ့နေရာကိုခေါ်သွားခဲ့ပါတယ်ဟာဒါဘာလုပ်လိုက်တာတော့နေတို့တွေကငါရဲ့အမကိုတတ်လိုက်ပြီပေါ့စီတာအဲ့လိုပြောတဲ့အချိန်မှာပဲထိုလူတွေကစီတာရဲ့လက်နှစ်ဖက်နဲ့ခေါင်းကိုဖြတ်လိုက်တယ်အဲ့လိုနဲ့ပဲသူတို့နှစ်ယောက်ကတည်သွားခဲ့တယ်ဒါပေမဲ့သူတို့ကိုဘာကြောင့်တက်ခဲ့တာလဲဆိုတဲ့အကြောင်းရင်းကိုအခုချိန်ထိရှာလို့မတွေ့သေးဘူးဂျဲရီကလည်းအဲ့ဒီညီမ2ယောက်ဘာကြောင့်သေးတာလဲဆိုတာကိုအခုချိန်ထိရှာဖွေစုံစမ်းခြင်းလည်းမလုပ်ခဲ့ဘူးလေ
အဲ့ဒီလိုမျိုးတည်သွားပြီးတဲ့နောက်ပိုင်းမှာသူတို့ညီမနှစ်ယောက်ကအရန်ကြောက်စရာကောင်းတဲ့တရေမာတွေဖြစ်သွားကြတယ်လေအဲ့ဒီချိန်ကစပြီးဒီယထာပေါ်ကလူတွေကိုသူတို့တွေကလက်တွေခုတ်ပြီးတော့မှခေါင်းဖြတ်ပြီးတက်ကြတယ်ဒါပေမဲ့ဒီလိုပဲဆက်ဖြစ်နေတယ်ဆိုလို့ရှိရင်အဲ့ဒီတရေမာနှစ်ယောက်ကလူတွေအားလုံးကိုတက်ပစ်လိုက်လိမ့်မယ်လေဟုတ်တယ်သမီးလေးရဲ့ဦးလေးသိတယ်ဒါကြောင့်မလို့အဲ့ဒီရွာကနေဦးလေးကမြို့ကိုသွားမလို့အဲ့ဒီညီမနှစ်ယောက်ကလည်းဒီလိုပဲသွားမလို့လေအဲ့ဒီကိုသွားပြီးတော့မှသူတို့နှစ်ယောက်ကိုကျွတ်လွတ်အောင်လုပ်ပေးမလို့လေအဲ့လိုနဲ့ပဲအဲ့ဒီဦးလေးကြီးကတော့ထိုညီမနှစ်ယောက်ရဲ့အမျိုးဖြစ်တဲ့သူတို့ဦးလေးအိမ်ကိုလာခဲ့ပါတယ်အဲ့ဒီရောက်တဲ့ချိန်မှာပဲတခုသိရတာကတော့ဦးလေးဖြစ်သူကမကြခင်ရဲ့အတွင်းမှာပဲဆုံသွားခဲ့တာကိုသိခဲ့ရတယ်အတော်ဖြစ်သူအိုမီလာကပြောတယ်ကျမကအဲ့ဒီဟာတွေသိမသိပါဘူးဒါပေမဲ့လေကျမယောက်ျားကအမြဲတမ်းကိစ္စတစ်ခုကိုတွေးပြီးတော့မှစိတ်ပူပန်နေခဲ့တယ်သူမသိခင်အရင်တော့ဒီလိပ်စာလေးတစ်ခုကိုပေးသွားခဲ့တယ်ဒါကိုကြည့်ကြည့်ပါအဲ့ဒီဦးလေးကြီးကတော့လိပ်စာမှာပေးတဲ့အတိုင်းပဲရှောက်သွားခဲ့ပါတယ်အဲ့ဒီမှာဘေးရင်ဆရာတယောက်ကိုတွေ့ခဲ့ပါတယ်ဘေးရင်ဆရာကသူ့ကိုပြောတယ်တကယ်တမ်းကအဲ့ဒီညီမနှစ်ယောက်ကိုသူ့ရဲ့ဦးလေးကိုယ်တိုင်ကပဲတက်ခိုင်းလိုက်တာလေသူထင်တာကသူတည်ပြီးတဲ့နောက်ပိုင်းမှာသူ့ရဲ့ဒူမနှစ်ယောက်ကသူ့ရဲ့အမွေတွေအကုန်လုံးကိုယူသွားမယ်လို့ထင်ခဲ့တာလေအဲ့လိုတက်ခိုင်းပြီးတဲ့နောက်ပိုင်းမှာအဲ့ဒီဘူရာယုံမှာဖြစ်ပျက်ခဲ့သမျှအကြောင်းအရာတွေအားလုံးကိုကြားပြီးတော့မှသူ့ရဲ့ဦးလေးကနှလုံးခုန်ပြီးတော့မှနှလုံးဖောက်ပြီးဆုံးသွားခဲ့တာပေါ့ဒါဆိုလို့ရှိရင်သူတို့ကိုကျွလွတ်အောင်ဘယ်လိုလုပ်ပေးလို့ရမလဲသူတို့ကိုကျွလွတ်အောင်လုပ်ပေးလိုက်ပါအဲ့လိုနဲ့ပဲအဲ့ဒီဘေးရင်ဆရာနဲ့ဦးလေးကြီးကတော့ည3နာရီအချိန်မှာပဲဘူရာယုံကိုလာခဲ့ပါတယ်အဲ့ဒီအချိန်မှာပဲတရေမနှစ်ယောက်ကရုတ်တရက်ပေါ်လာပြီးတော့မှအရန်ကိုရီကြတယ်ဒီကနေသွားလိုက်ကြဒီဘူရာယုံကငါတို့ရဲ့ဘူရာယုံဟုတ်တယ်မသွားလို့ရှိရင်တော့အားလုံးကိုတက်ပြစ်မယ်ငါတို့ကတကယ်တော့ဒီတို့ကဘာလို့တည်ခဲ့တာလဲဆိုတဲ့အကြောင်းရင်းကိုပြောပြဖို့အတွက်လာတာပါဘာငါတို့ရဲ့တည်ခြင်းရဲ့အကြောင်းရင်းကိုပြောပြမလို့ဟုတ်လားအဲ့လိုနဲ့ပဲဘေးရင်ဆရာကသူတို့တည်ရတဲ့အကြောင်းရင်းကိုပြောပြလိုက်ပါတယ်ဒါကိုကြားပြီးတော့မှထိုတရေမနှစ်ယောက်ကငိုကြတယ်အဲ့ဒီချိန်မှာဘေးရင်ဆရာကသူတို့ရဲ့ဦးလေးရဲ့ဝိညာဉ်ကိုခေါ်လိုက်ပါတယ်အဲ့ဒီချိန်မှာဦးလေးကသူတို့နှစ်ယောက်ကိုတောင်းပန်ခဲ့ပါတယ်သမီးလေးတို့ရေဦးလေးကိုခွင့်လွှတ်လိုက်ပါနော်ဦးလေးကအရန်ကိုမားခဲ့တယ်ဦးလေးနောင်တလည်းရပါတယ်ငါလည်းတည်သွားခဲ့ပြီဆိုတော့နေတို့လည်းဒီမှာမချောက်ပါနဲ့တကယ်တော့ကိုလူအရင်ခြာတွေကပဲကိုနောက်ကျောကိုဓာတ်နဲ့ထိုးတာပဲလေနော်ကျမတို့ဒီမှာမနေချင်တော့ဘူးကျမတို့ကျွတ်လွတ်ချင်တယ်အဲ့ဒီချိန်မှာပဲဘေးရင်ဆရာကတက်ရှိတဲ့ရေတွေကိုသူတို့ကိုတောက်ပေးလိုက်ပါတယ်အဲ့ဒီချိန်မှာပဲအဲ့ဒီဝိညာဉ်နှစ်ယောက်ကမီးလောင်ပြီးတော့မှသူတို့တွေကကျွတ်လွတ်သွားခဲ့ပါတယ်